မင်္ဂလာပါရှင်။ကင်းနီပြည်နယ်ဖရူဆိုမြို့နယ်အတွင်းလူပေါင်း40နီးပါးကိုစစ်ကောင်စီတပ်ဖွဲ့ကအရှင်လက်လက်မိရှို့တပ်ဖြတ်ခဲ့တဲ့အပေါ်ကင်းနီအမျိုးသားသွတ်သက်ရေးပါတီ KNPP ကအပြင်းထန်ဆုံးလက်တော့ပြန်မယ်လို့ပြောဆိုလိုက်ပါတယ်။ကရင်ပြည်နယ်၄ကီကောဒေတာကိုလေရင်မပြန်တမ်းရဇုံနယ်မြေအဖြစ်သတ်မှတ်ဖို့ကရင်အမျိုးသားအစည်းအရုံးကကုလသမဂ္ဂကိုတောင်းဆိုထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကစစ်ကောင်စီကိုလက်နက်ပိတ်ဆို့ဖို့နဲ့ဝင်ငွေတွေပိတ်ဆို့တားဆီးဖို့တောင်းဆိုလိုက်ပါတယ်။ကင်းနီပြည်နယ်ဖရူဆိုမြို့နယ်အတွင်းမှာစစ်ကောင်စီကခရစ်စမတ်အကြိုညမှာကလေးတွေနဲ့အမျိုးသမီးတွေအပါအဝင်လူပေါင်း40နီးပါးကိုအရှင်လက်လက်မိရှုတပ်ဖြတ်ခဲ့ပါတယ်။အလောင်းပြတ်မကောင်းနိုင်အောင်စစ်ကောင်စီတပ်ဖွဲ့တွေကပိတ်ဆို့ထားတဲ့အတွက်အလောင်းတွေကို29ရက်နေ့မှမှကောက်ယူနိုင်ပြီးတကြုံနိုင်ခဲ့ပါတယ်။အတက်ခံရတဲ့အထက်မှာအတက်16နှစ်အောက်ကလေးငယ်4ဦးပါဝင်တယ်လို့နောက်ပိုင်းမှာ UNICEF ကအတည်ပြုပါတယ်။မိရှုခံရတဲ့အထဲမှာဒုတိယအဖွဲ့ကဝန်ထမ်း2ဦးလဲပါဝင်ခဲ့တယ်လို့နိုင်ငံတကာ NGO လူမှုကေဆေးရေးအဖွဲ့တစ်ဖွဲ့ဖြစ်တဲ့စစ်တပ်ချိုးရန်ကထုတ်ပြန်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးလုံခြုံရေးကောင်စီကပြစ်မှုကျူးလွန်သူတွေကိုတာဝန်ခံမှုရှိအောင်လှုံ့ဆော်ရမယ်လို့ကြေညာချက်ထုတ်ပြန်ခဲ့တယ်လို့မြန်မာပြည်အခြေဆိုင်အနောက်နိုင်ငံတန်ယုံတွေကဒီလုပ်ရဲ့အပေါ်မှာကန့်ကွက်ရှုံချခဲ့ပါတယ်။ဒီဖြစ်ရတဲ့ပသက်ပြီးစစ်ကောင်စီကိုအပြင်းထန်ဆုံးလက်တော့ပြန်သွားမယ်လို့ကင်းနီအမျိုးသားသွတ်သက်ရေးပါတီ KNPP ကပြောဆိုလိုက်ပါတယ်။ကင်းပြည်နယ်၄ကီကောဒေတာမှာစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေပြုလုပ်နေတဲ့အတွက်ကုလသမဂ္ဂကိုလေကြောင်းပြန်တမ်းမှုကင်းမဲ့ဆောင်အဖြစ်သတ်မှတ်ပေးဖို့ KNU ကဒီဇင်ဘာလ20ရက်နေ့ကတောင်းဆိုလိုက်ပါတယ်။KNU ပြောရေးဆိုခွင့်ရှိသူပတုစောတာဒူမူကလီကီကောတိုက်ပွဲမှာပုံမဆိုးဝါးပြင်းထန်တဲ့လူခွင့်ရချိုးဖောက်မှုတွေဖြစ်စေနိုင်တဲ့လေကြောင်းတိုက်ခတ်မှုဖြစ်လာရင်ပီတွင်းရေးတာမကဒေတာတွင်တည်ငြိမ်ရေးကိုပါချိန်ချောက်မှုရှိလာနိုင်တဲ့အတွက်ကုလသမဂ္ဂကနေပြီးလေကြောင်းပြန်တမ်းမှုကင်းမဲ့ဆုံးသတ်မှတ်ပေးဖို့တောင်းဆိုရတာဖြစ်တယ်လို့ဒီဇင်ဘာလ23ရက်နေ့ကကရင်သတင်းစင်ကိုပြောခဲ့ပါတယ်တိုက်ပွဲဖြစ်ပွားနေတဲ့မြဝတီတောင်ဘက်ခြမ်းလီကီကောဒေတာအနီးဝန်းကျင်ကိုစစ်ကောင်စီတပ်ကလေရင်နဲ့ထပ်မံပစ်ခတ်မှုတွေဆက်လက်ပြုလုပ်ခဲ့တဲ့အတွက်အရက်သားပြည်သူအပါအဝင် KNU တပ်ဖွဲ့ဝင်တချို့လည်းထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒီဇင်ဘာလ25ရက်နေ့မှာလေရင်နဲ့လာရောက်ပစ်ခတ်မှုမှာတော့အရက်သားပြည်သူတွေအပါအဝင်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL တွေတပ်ဖွဲ့ဝင်တချို့လည်းထိခိုက်ဒဏ်ရာရရှိမှုတွေရှိတယ်လို့သိရပါတယ်။ဒီဇင်ဘာလ25ရက်နေ့ခင်ပိုင်းမှာရဟတ်ရင်ကနှစ်ပတ်လောက်ပြန်နေပြီးထီမဲဝါခီရွာထက်ကလုံချုံရေးစစ်စေးရေးလှုပ်တဲ့ KNR ဂိတ်ကိုလေရင်ကစစ်တနက်နဲ့ပစ်တယ်လို့ရွာထဲကိုလည်းဘုံကျဲချခဲ့တဲ့အတွက်တပ်ဖွဲ့ဝင်တွေထိခိုက်မှုရှိတယ်လို့ရွာသားတချို့ဘုံစမန္တာတွေရှိတယ်လို့နေမြေခံသတင်းအရင်းမြစ်တွေစီကသိရပါတယ်ကရင်အမျိုးသားစီရင် KNU ရဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL တပ်မခွန်နယ်မြေအတွင်းစစ်ကောင်စီဘက်ကနယ်မြေကျော်ဝင်လာရင်ပြစ်မိတ်ပေးထားတယ်လို့ဆိုပါတယ်။မြေပြင်သတင်းတွေအရ KNU တပ်မခွန်နယ်မြေအတွင်းဥတီလာတဲ့စစ်ကောင်စီရဲ့စစ်ကြောင်းတွေဟာ KNU တပ်မခွန်နဲ့တပ်မ6ကြားမှာဝင်ရောက်နေရယူထားသလိုလိုင်းပွဲမြို့နယ်နဘူးဒေတာကလည်းစစ်ကြောင်းတွေဝင်ရောက်လာနေတယ်လို့ဒေတာခန့်သတင်းအရင်းမြစ်တွေကဆိုပါတယ်။လက်ရှိ KNU တပ်မ6နယ်မြေ၄ကီကောဒေတာမှာစစ်ရေးတင်မာမှုတွေဆက်လက်ဖြစ်ပွားနေပြီးစစ်ကောင်စီဘက်ကထိခိုက်ကြဆုံမှုများပြားလာတဲ့အပေါ်တင့်ကားတွေနဲ့စစ်တားတွေတင်ဆောင်လာတဲ့ကားတွေနဲ့စစ်အင်အားတုံ့ပြန်လာနေပြီးတပ်မ9နယ်မြေထဲကိုဝင်းရောက်လာဖွဲရှိတယ်လို့မြေပြင်သတင်းတွေကိုကူကားပြီး KNU တာဝန်ရှိသူတွေကဆိုပါတယ်လက်တလုံးမှာစစ်ရေးအရာစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာစစ်အင်အားတိုးချဲ့ဖြစ်တင်လာမှုရှိတယ်လို့သက်ဆိုင်ရာစစ်ကောင်စီလက်အောက်ခံနေချာဆောင်တပ် BGF ဖက်ကလည်းစစ်ကောင်စီဖက်ကနေပြီးလက်နက်ကြီးလက်နက်ငယ်တွေနဲ့စစ်ကူပစ်ခတ်ပေးနေတဲ့ရုပ်တံတွေလည်းလူမှုကွန်ရက်စာမျက်နှာပေါ်မှာပေါ်ထွက်လာတာတွေကိုတွေ့ရပါတယ်။စစ်အာဏာသိမ်းပြီးတဲ့နောက် KNU တပ်မဟာအလုံးနှိပါမှာစစ်ကောင်စီအပါအဝင် BGF တပ်ဖွဲ့ဝင်တွေနဲ့နေ့စဉ်ထိတွေ့တိုက်ပွဲတွေရှိနေပေမဲ့လည်း KNU တပ်မခွန်နေမြေထဲမှာတော့ဒီကနေ့အချိန်ထိတိုက်ပွဲဖြစ်ပွားခြင်းမရှိသေးဘူးလို့သိရပါတယ်။စစ်ကောင်စီရဲ့တပ်ခွဲမှုအဆင့်ရာထူးရှိတူအပါအဝင်စစ်သား9ယောက်ကိုဒီဇင်ဘာလ30ရက်နေ့ကကရင်ပြည်နယ်၄ကီကောဒေတာရတိကူရွာနာမှာလက်နက်ခင်းရင်းတွေနဲ့အတူကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL တွေကဖမ်းဆီးခဲ့ပါတယ်
ဒီစက်တာခုနှစ်ယောက်ကိစ္စပြန်လွတ်မြောက်ရေးအတွက်စစ်ကောင်စီဘက်ကကျန်းနူဘဟုဖက်ကိုGMC လမ်းကြောင်းအတိုင်းဆက်တွဲနေတယ်လို့စစ်ကောင်စီပြန်ကြားရေးရဲ့ဒုတိယဝန်ကြီးဘိုချုံစောမင်းထွန်းကတည်င်းဌာနတစ်ခုကိုပြောဆိုထားပေမဲ့မြေပြင်ကအခြေအနေကိုအတိအကျမသိရသေးပါဘူး။2024ဒီဇင်ဘာလ16ရက်နေ့တုန်းကလည်းလေးကီကောမှာဖြစ်ပွားနေတဲ့တိုက်ပွဲအတွင်းစစ်ကောင်စီခမာယ နစ်ခွန်9ကတပ်ဖွဲ့ဝင်6ဦးနဲ့နေချာဆောင်တပ်BGF2ဦးKNRA ကရင်ပူပေါင်းတပ်ဖွဲ့ကအရှင်ဖမ်းမိခဲ့ပါတယ်။ကရင်အမျိုးသားအစည်းအရုံးKNU အနေနဲ့သူတို့ဖမ်းမိထားတဲ့စစ်ကောင်စီရဲ့စစ်သားတွေကိုကောင်းကောင်းမွန်မွန်နဲ့လူသားဆန်စွာထိန်းသိမ်းထားတယ်လို့ပြောဆိုထားပါတယ်။ ကျွန်အမျိုးသားကွန်ဂရက်ပါတီKNCဥက္ကဋ္ဌအထောက်အထားအမ်ကော်လာကိုဒီဇင်ဘာလ30ရက်နေ့ကနေပြီးတော့စပူတူးမြို့နယ်တရားရုံးမှာစစ်ကောင်စီကရုံထုတ်ခဲ့ပါတယ်။ရုံထုတ်ခဲ့ပေမဲ့စစ်ဆေးတာတွေတခုမှမလုပ်ဘဲလာမယ့်အပတ်ကိုရုံချင်းပြန်ခေါ်ထားပါတယ်။ဒီအကြောင်းတွေကိုစိုးပွေးရတင်ဆက်ပေးထားပါတယ်။ရုံထုတ်ခဲ့ပေမဲ့လည်းဘာမှစစ်ဆေးမှုမလုပ်ဘဲရှမန်တပတ်ပေးပြီးတော့ရ
ဒီဇင်မာလာ30ရက်နေ့ကရုံထုတ်ခဲ့တဲ့အချိန်နဲ့ပတ်သက်ပြီးကန်စီပါတီတာဝန်ရှိသူကပြောပြသွားတာပါရှင်မတ်တပတ်ချိန်နဲ့လို့ပြောတာဖြစ်တဲ့အတွက်လာမယ့်ဇန်နဝါရီလ6ရက်နေ့ 2022ခုနှစ်မှာရုံချင်းပြန်ကြရောက်မှာဖြစ်ပါတယ်ဒီဇင်မာလာ30ရက်နေ့ကရုံထုတ်ခဲ့ပေမဲ့လည်းမိသားစုဝင်တွေနဲ့တွေ့ဆုံခွင့်မရတဲ့အပြင်နိုင်ငံရေးသမားတယောက်ရာသင်ရထိုက်တဲ့လူအခွင့်အရေးနဲ့အညီဆက်ဆံခြင်းကိုလည်းမခံရဘူးလို့ KNC ပါတီတာဝန်ရှိသူကဆက်ပြောပါတယ်မိသားစုတော်တွေ့ဆုံမရှိဘူးဆိုတာဟာပုံစံလေးတော့နည်းနည်းတော့လူနယ်လို့တို့နည်းနည်းပြောကျွန်တော်တို့ဥထာကြီးကတော့ကိုပြည်နယ်ကိုလူမျိုးတွေလုံရင်းနဲ့တို့မတရားဆွဆွဲပြီးဖမ်းဆီးတာက ထားခံရတဲ့ဒုပါဒါဆိုတော့ခုနပြောလို့ဒီဖမ်းဆီးပြီးတော့လည်းဘာမှမရဆိုဒီတိုင်းဟိုဘာမှဘာမှထူးချောင်းမရှိဘူးဒီတိုင်းချုပ်လောင်ထားတဲ့ဟာကတော့ကျွန်တော်တကယ်တော့ဟိုလူနယ်ပေါ့နော်ပြီးတော့လည်းတခြားတရားခံလူတွေနဲ့တန်းတူထားတာလည်းမတင်တော်ဘူးဒါလည်းနည်းနည်းလူနယ်လူခွင့်ချိုးဖို့တယ်လို့ကျွန်တော်ကမြင်ပါတယ်ဒါပါတယ်ကြည့်ပြီးဟိုနိုင်ငံရေးတမားနိုင်ငံရေးတမားပုံစံပေါ့လေနော်စစ်စံတင်တ
ယ်။လာမယ့်ရုံချိန်မှာနှစ်ဖက်ထက်တိုးတက်သေးတွေကိုစစ်ဆေးပြီးမှတရားစွဲဆိုခံရမယ့်ပုံမှန်ကိုလည်းသိရမှာဖြစ်တယ်လို့ဆိုပါတယ်။ဒီနေ့အချိန်ထိဘယ်အကြောင်းရဘယ်ကိစ္စကြောင့်ဖန်စီခံထားရတယ်ဆိုတာကိုလည်းမသိဘူးလို့ပါတီတာဝန်ရှိသူတွေကပြောပါတယ်။လာမယ့်ရုံချိန်မှာဒေါက်တာ M. ကော်လာဖက်ကထက်တိုးတက်သေး၃ယောက်နဲ့ကျေလိုဖက်ကထက်တိုးတက်သေး၅ယောက်ကိုတရားရုံးကပြင်ဆင်ခိုင်းထားတယ်လို့KNC ပါတီတာဝန်ရှိသူကပြောပါတယ်ဒေါက်တာ M. ကော်လာအနေနဲ့ပြည်နယ်နဲ့လူမျိုးအကျိုးအတွက်လှုပ်ဆောင်ရင်းမတရားဆွတ်ဆွဲဖန်ဆီးခံရတဲ့အတွက်အမြန်ဆုံးလွတ်ပေးဖို့ KNC ပါတီကတောင်းဆိုပါတယ်ဒေါက်တာ M. ကော်လာကိုပြီးခဲ့တဲ့ August 25ရက်နေ့ညနေ၄နာရီအချိန်လောက်ကစစ်ကောက်စီကနေပြည်တော်မှာရှိတဲ့သူ့ရဲ့စေခံကနေဖန်ဆီးခေါ်ဆောင်သွားတာဖြစ်ပါတယ်ကချင်မျိုးသားကွန်ဂရက် KNC ပါတီဥက္ကဋ္ဌဒေါက်တာ M. ကော်လာဟာ2015ခုနှစ်နဲ့2020ပြည်နှစ်တို့မှာကျင်းပခဲ့တဲ့အထွေထွေရွေးကောက်ပွဲတွေမှာဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်။2020ရွေးကောက်ပွဲမှာဒေါက်တာ M. ကော်လာကမုံမောက်မြို့နယ်အမျိုးသားလွတ်တော်မဲဆန္ဒနဲ့အမတ်၄နေရာမှာဝင်ရောက်ရှင်ပြိုင်ခဲ့ပေမဲ့အနိုင်မရရှိခဲ့ပါဘူး။ဒါအပြင်စစ်တပ်ကအာဏာသိမ်းပြီးနောက်ဖွဲ့စည်းထားတဲ့ကချင်နိုင်ငံရေးပါတီတချို့ကခေါင်းဆောင်တွေ၊တတိပုဂ္ဂလကချင်အရေးတက်ကြွလှုပ်ရှားသူတွေပါဝင်တဲ့ကချင်ပြည်သူ့နိုင်ငံရေးရှေ့ဆောင်အဖွဲ့ကချင် People Political Front KPPF အဖွဲ့ရဲ့ခေါင်းဆောင်တယောက်လည်းဖြစ်ပါတယ်။အမျိုးသားညွညွရဲ့အစိုးရအန်ယူဂျီကိုအတိမတ်ပြုထောက်ခံပြီးစစ်ကောင်စီကိုညှင်းပယ်ဖို့အပေါင်းဝင်စစ်ကောင်စီရဲ့လက်နက်ဝယ်ယူရေးနဲ့ဝင်ငွေလမ်းကြောင်းတွေကိုဖျက်တောက်ပေးဖို့အန်ယူဂျီယာယီသမ္မတဒူဝါလက်ရှိလာကနိုင်ငံတကာအတိုင်းဝိုင်းကိုတောင်းဆိုလိုက်ပါတယ်။2022ခုနှစ်ဒီဇင်ဘာလ33ရက်နေ့ညကပီတူတွေကိုပြောကြားခဲ့တဲ့နှစ်သစ်မင်ကွန်ထဲမှာယာယီတမရဒူဝါလက်ရှိလာကနိုင်ငံတကာအတိုင်းဝိုင်းကိုတောင်းဆိုလိုက်ခြင်းဖြစ်ပါတယ်။နိုင်ငံတကာအတိုင်းဝိုင်းနဲ့စစ်နာလာရှင်တွေရဲ့အသက်သူကျော်ဖြစ်တဲ့စီးပွားရေးလုပ်ငန်းတွေကို
တန်ခတ်ပိစုကြပါသူတဖြင့်တဘာဝတန်ငွေနဲ့ငွေကြေးလွဲပြောင်းမှုအပါဝင်သူတို့ရဲ့ဝင်ငွေလမ်းကြောင်းတွေကိုဖျက်တော့ပေးကြပါအမျိုးသားညီညွတ်ရေးအစိုးရကိုအတိအမှတ်ပြုထောက်ခံပြီးပူးပေါင်းဆောင်ရွက်ပေးပါကမ္ဘာကုလသမဂ္ဂနဲ့အာရှန်ကဲ့သို့သောဒေသတွင်းနဲ့နိုင်ငံတကာအဖွဲ့အစည်းတွေမှာစစ်ကောင်စီကိုတရားဝင်မှုမရှိအောင်ငြင်းပယ်ကြပါပြည်သူလူထုကိုတတ်ဖြတ်ဖို့စစ်ကောင်စီတွေလက်နက်ဝေယူတဲ့လမ်းကြောင်းနဲ့ဝင်ငွေလမ်းကြောင်းတွေကိုဖျက်တော့ပစ်ကြပါအမျိုးသားညီညွတ်ရေးအစိုးရ NGO အနေနဲ့စစ်ကောင်စီရဲ့ငြင်းပန်းတတ်ဖြတ်ခြင်းကိုခံရတဲ့ပြည်သူတွေကိုကာကွယ်ဖို့နိုင်ငံတကာဥပဒေနဲ့လူခွင့်ရေးတွေကိုလိုက်နာကျင့်သုံးဖို့တန်လိမ့်တန်ချထားပြီးဖြစ်တဲ့အတွက်နိုင်ငံတကာအတိုင်းဝိုင်းက NGO အစိုးရကိုထောက်ခံအတိမတ်ပြုပေးဖို့ NGO ကတောင်းဆိုထားပါတယ်ဒါအပြင်စစ်အာဏာသိမ်းပြီးတဲ့နောက်နိုင်ငံတော်ဝန်ဖြစ်ပေါ်နေတဲ့စစ်ရေးပြိပခါတွေကြောင့်ထွက်ပြေးသိမ်းရှောင်နေရတဲ့ပြည်သူတွေအတွက်နိုင်ငံတကာကလူသားချင်းစာနာမှုတွေနဲ့နယ်စပ်ဖြတ်ကျော်ကူညီမှုတွေကိုပေးဖို့ NUG ရာယီသမ္မတကနိုင်ငံတကာကိုနှစ်သိမ့်မိန့်ခွန်းထဲမှာထည့်သွင်းတောင်းဆိုထားပါတယ်။တချိန်တည်းမှာပဲစစ်အာဏာရှင်တွေကြောင့်အိုးပစ်အိမ်ပစ်ထွက်ပြေးနေကြရတဲ့စစ်ဘေးရှောင်တွေကိုကာကွယ်ပေးကြပါလူသားချင်းစာနာထောက်ထားမှုအကူအညီပေးကြပါ COVID-19 ရောဂါကခုခံကာကွယ်ရေးလုပ်ငန်းတွင် NGO အစိုးရနှင့်ပူးပေါင်းဆောင်ရွက်ပေးပါစစ်အာဏာသိမ်းမှုကြောင့်ကျဆင်းလာတဲ့စီးပွားရေးကြောင့်အလုံးလက်မဲ့ဖြစ်ပြီးငတ်မွတ်လာတဲ့လူထုကိုအကူအညီပေးကြပါ CSO တွေကိုထောက်ပံ့ပြီးလူတွေကိုတိုက်ရိုက်ကူညီပေးနိုင်ဖို့နေဆက်ဖြတ်ကျော်ကူညီပေးတဲ့စနစ်ကိုထောက်ပံ့ပေးကြပါလို့အလေးနဲ့တောင်းဆိုချင်ပါတယ်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စီစဉ်ကိုရန်နာခွင့်ပြုပါရှင်